ဝမ်တို့ရဲ့အနည်းစင်နေထိုင်မှုထဲမှာခြေထောက်နှစ်ဖက်ကိုစိထားကြတာများပါတယ် hip ကို open လုပ်တဲ့နှုတ်ရှားမှုမလုပ်ဖြစ်တော့ပါပဲ gym ဆောက်တဲ့သူတွေယောဂလေ့ကျင့်တဲ့သူတွေအားကစားလုပ်တဲ့သူတွေလောက်ပဲ hip ကို open လုပ်ဖြစ်ကြတယ်ဒါတော့မှဝမ်တို့ဒီလေ့ကျင့်တဲ့အချိန်အတွင်းမှာပဲ open လုပ်ဖြစ်ကြတာဒီတော့ဝမ်တို့တာမန်နှုတ်ရှားမှုနည်းတဲ့လူတစ်ယောက်ဟာဆိုရင် hip ကို open မလုပ်ဖြစ်တော့ပါပဲ hip ကို open လုပ်ခြင်းဟာစိတ်ကျဉ်းနှံ့မှုကိုရရှိစေတယ် stress တွေကိုပြေလျော့စေတယ် relaxation ဖြစ်စေပါတယ်တနေ့တာပင်ပန်းနွမ်းနေပြီးစိတ်ပြည့်စုံမှုများတဲ့အခါအခု one လောက်ပြမဲ့လေ့ကျင့်ခန်းလေးတွေကိုလိုက်ပြီးတော့လုပ်ကြည့်ပါနော် one တော့ပထမဆုံးခြေစလုံးလေးကိုလှန့်ကင်လိုက်မယ်ခြေချင်းဝင်လေးပေါ့နော်ပြီးရင်ထိုင်ချလိုက်မယ်ပြီးရင်လက်လေးကိုပေါင်လေးကိုဖြဲလိုက်မယ်ပြီးရင်လက်သီးလေးဆုပ်ထားမယ်ခြေတော်လေးနဲ့ထောက်ထားမယ်ဒီတန်းလေးပဲဝမ်တို့30စက္ကန့်လေးချောလောက်နေကြည့်ပါနော်ဝမ်တို့နောက်တစ်ခုကလှဖြားလေးပေါ်မှာထိုင်လိုက်မယ်ပြီးရင်ခြေဖြားလေးနှစ်ခုကိုပူးလိုက်မယ်ပူးပြီးတော့ခန္ဓာကိုယ်စီကိုဆွဲမယ်တချို့ဆိုရင်ဒီလိုမျိုးဒူးကထောင်းနေတတ်တယ်ဒါဆိုရင်ဒါလေးကိုအရင်ဖိချမယ်ဟုတ်ပြီဒီတန်းလေးဝမ်တို့30စက္ကန့်လေးချောလောက်နေမယ်ကြားတဲ့သူဆိုရင်ဝမ်တို့လှချောင်းလေးကြာပြီလားဆိုရင်ရှေ့ကိုကိုင်းလိုက်မယ်ရှုပ်ပေးမယ်ရှူထုတ်ပြီးတော့ဖြည်းဖြည်းချင်းလေးချော့ချမယ်။ဟုတ်ပြီ။ရှူသွင်းမယ်။ရှူထုတ်ပြီးတော့ချော့ချမယ်။ရှူသွင်းမယ်။ရှူထုတ်ပြီးတော့ချော့ချမယ်။ဟုတ်ပြီ။ဝမ်တို့ရသွားပြီးအတင်းဆုံးနေထားလေးမှာနေပေးမယ်။ဒီတိုင်းလေး30စက္ကန့်လေးချော့လောက်နေပေးမယ်နော်။နောက်တစ်ခုကဝမ်တို့ချောက်လေးတွေကိုဘေးကိုကားမယ်။ကိုရသလောက်ပဲနော်။ကိုရသလောက်ပဲကားမယ်။ပြီးပြီဆိုရင်ဝမ်တို့ရှူသွင်းမယ်။ชูทอดပြီးတော့ရှေ့ကိုကုန်းမယ်ကိုရသလောက်လေးပဲชูတင်းမယ်ชูทอดပြီးတော့ထပ်ပြီးတော့ကိုင်းမယ်ရရင်တကောင်လေးထောက်လိုက်မယ်ဟုတ်ပြီชูတင်းမယ်ชูထုတ်မယ်ဟုတ်ပြီဒီတိုင်းလေးပဲ1 to 30 second လီချောလောက်နေမယ်เนาะနောက်တစ်ခုက1 to ဒီလိုမျိုး roller ရှေ့ရလေးနိုင်လို့လို့ရပါတယ်ကဲ roller မရှိဘူးဆိုရင် 1 to ရှေ့ကလေးကျင်ခန်းလေးနေလဲလုံလောက်ပါတယ်เนาะဝမ်တို့အရင်ဆုံးဒီလိုမျိုးခြေထောက်နှစ်ခုကြားကိုထားလိုက်မယ်လက်လေးထောက်ထားမယ်ပြီးရင်ကိုယ်လုံးမဲ့ခြေထောက်ဖက်ကိုကတ်လိုက်မယ်ဟုတ်ပြီကတ်ပြီးရင်ဝမ်တို့တထောင်လေးထောက်လိုက်မယ်ဒီဘက်ခြေလေးကိုအရင်ဆက်လိုက်မယ်ပြီးရင်တထောင်လေးထောက်လိုက်မယ်ပြီးရင်ဖိထားမယ်ဟုတ်ပြီရရင်နည်းနည်းလေးကြွပြီးတော့ဒီတိုင်းလှုပ်ရှားမှုလေးလုပ်ကြည့်မယ်ဟုတ်ပြီဒါလေးကို1 to 10ခါလောက်ဆိုရမှာเนาะနောက်တစ်ဖက်လုပ်ပြပေးပါမယ်ဟုတ်ပြီ1 to ဒီဘက်ခြောက်လေးကိုကတ်လိုက်မယ်ဟုတ်ပြီပြီးရင်ခြောက်လေးနည်းနည်းကားလိုက်မယ်ဒီလောက်လေးထောက်မယ်ခြောက်လေးဆက်ပြီးရင်ဖိချလိုက်မယ်ရားတယ်လို့ဆိုရင်ဒီလောက်မှာနေဒီခြောက်လေးကိုလည်းတောင်းမှန်နေထားလိုက်မှာနေမယ်နည်းနည်းလေးကြွလိုက်မယ်ပြီးရင်ဘေးတိုင်းထောက်ရှာမှုလေးလုပ်ဖြည်းဖြည်းချင်းလေးပဲလှိမ့်မယ်เนาะလို့အမြန်ကြီးနှိမ့်စရာမလိုဘူးဖြည်းဖြည်းချင်းလေးနှိမ့်မယ်ဒါလေးကို10ခါလောက်လုပ်မယ်เนาะ10ခါ၄ချောလောက်လုပ်ပါမယ်ကျေးဇူးတင်ပါတယ်ဝမ်ကတော့အမျိုးသမီးပေါင်းမြောင်များစွာကို body transformation လုပ်ပေးနေတဲ့ Brandy Lady Lit Center ရဲ့ founder မရှိစင်းလည်းပဲဖြစ်ပါတယ်